ဆိုပြည့်တစဉ်ကိုမဆာမနာလက်တီးနဲ့ထိုးချလိုက်တဲ့ဟိန်းဝေယံယနေ့အခါမြန်မာနိုင်ငံမှာတော့ကဘာကျော်ဆိုတော့ Anonymous မြစ်တာလူရှင်လေးဟိန်းသူအောင် sponsor မမကြီးအေတင်ကိုနဂါမလေးအေမီဇန်အစရှိတဲ့သတင်းတွေပြီးရင်မြန်မာပြည်သူတွေရဲ့ပဆက်ဖြားမှာကြားနေရတဲ့သတင်းကတော့ဟိန်းဝေယံနဲ့ဆိုပြည့်တစဉ်တို့လက်ထပ်မဲ့သတင်းပါဟိန်းဝေယံနဲ့ဆိုပြည့်တစဉ်တို့ကတော့လွန်ခဲ့တဲ့73နှစ်ကလေးကစကားတွေမှာတရုတ်ဆောင်ရင်ယနေ့ချိန်ထိပွဲတွေလည်းအတူတက်နေတာကြောင့်တနိုင်ငံလုံးပြည်သက်တွေကပေးစားခြင်းနေကြတာလည်းဖြစ်ပါတယ်။ဒါပေမဲ့ညာကစိတ်မကောင်းစွာပဲကလပ်တူတက်ကြရင်အယက်မူးနေတဲ့ဟိန်းဝေယံကဆိုပြည့်တစဉ်ကိုညီမချင်းကိုချင်းမစားလက်တီးနဲ့ထိုးချလိုက်တာဖြစ်ပါတယ်။ရန်ဖြစ်တဲ့အကြောင်းရင်းကိုတော့မသိရသေးပါဘူး။ဒီကိစ္စနဲ့ပတ်သက်ပြီးဆိုပြည့်အမေကလည်းလူလေးဟိန်းဝေယံကအန်တီသမီးကိုလက်ထပ်ခွင့်တောင်းလုံးကတောင်းပြီးအခုလိုညီမချင်းကိုချင်းမစာရိုက်သွားတာထောင်ကျအောင်တရားစွဲပြစ်မယ်ဟုပြောလာခဲ့ပါတယ်